နိုင်မဲစတူဒီယိုကိုအားပေးနှားဆင်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါဗျာဒီနေ့မှာပရိသတ်တွေနားဆင်ရမယ့်ဇလန်းလေးကတော့စာရေးသူနေနိုင်ရေးသားထားတဲ့ဝိညာဉ်ရထားဆိုတဲ့ဇလန်းကိုနားဆင်ရမှာပဲဖြစ်ပါရယ်ဟုတ်ကဲ့ဒီနေ့ဇလန်းလေးကိုတော့ကျွန်တော်နေလင်းကတင်ဆက်ပေးသွားမှာပဲဖြစ်ပါရယ်ဗျာဇလန်းလေးမစတင်ခင်မှာတော့ကျွန်တော်တို့ရဲ့ channel ကနေအခုလိုမျိုးစိတ်ဝင်စားဖို့ရာဇလန်းလေးအများကြီးကိုတင်ဆက်ပေးမှာဖြစ်လို့ကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်သွားပေးပါအောင်ဗျာဗီဒီယိုအစ်တတိုင်းမှာတည်ရှိရဖို့အတွက်လဲဒီနေ့ကနူတီခေါင်းလောင်းလေးကိုလည်းနှိတ်ထားပေးပါအောင်ဗျာ ယထာလန်တခြားမှာရှိတဲ့ဇလီဘာရုန်ကြီးကိုတလန်ကြီးနင်းဟင်းနဲ့လှောက်လာခဲ့ဒီမှာဘူရာယုံလေးကအတော်လေးကိုဝေးလာခဲ့ပါပြီဒီနေ့ရွယ်ရှိပြဖြစ်တဲ့တားဖြစ်သူရေရေကတော့ယထာလန်တခြားကကျော့စစ်ခေရီကိုကောက်လိုက်ရှေ့တူယူစီကိုပြပောက်လိုက်နေတခေခေအတန်း၄တောင်ထွက်နေပြီပျော်နေခဲ့ပါတယ်သူတို့ဒါမြဘူရာယုံလေးစီကိုရောက်လာခဲ့တာဒီနေ့ဆိုရင်တော့ဆေးရဲပြပြဖြစ်ပြပေမဲ့လေဒီလိုအေးအေးလူလူလမ်းလျှောက်ထွက်ပြတာကတော့ ဒီနေ့ကပထမဆုံးအကြိမ်ပါခင်မုံဖြစ်သူကိုတန်းစင်ကဘူရာယုံလေးစီကိုယုံမိုင်လေးဖြစ်နေပျောင်းရွှေစားကဣရိုသားမီလေချက်ချင်းလိုက်မလာဖြစ်သေးပါဘူးကိုတန်းစင်လျှောက်ပြီးနှစ်လားလောက်ကြာမှဣရိုသားမီလိုက်ပြီးတော့နေခဲ့တာပါရောက်စားရယ်ရီကတော့ပစ္စည်းတွေနေရာချထားနေတာနဲ့တားတို့ကိုလေရေပြောင်းမြေပြောင်းမှအနာအဖျားမရှိအောင်ဂယူဆိုင်နေတာနဲ့အေချန်ဝင်းရဲ့အပြင်ဘက်ကိုဣရိုလေခြေတလမ်းမှမရောက်ခဲ့ပါဘူး ဒီနေ့တော့ခြေခင်းလက်ခင်းတာတာကြောင့်နေဆိုင်ရာဝင်းနေအရာလေးစီကနေဘူဓာနဲ့အတော်လီဝေးဝေးကိုရောက်တဲ့အထိသာမိနှစ်ယောက်လေးလမ်းလျှောက်ထွက်လာခဲ့ပါ යි ကုတန်စင်ကတော့မြူရင်းမအစီဝေးကနေသွားနေတာကြောင့်တံမယောက်သေးပါဦးသာလီကဒီမှာယထားရောက်လေးဆိုပြီးလမ်းအော်တိုင်းကြားတဲ့အခါမှာတော့ဣလေကြိမ်းလိုက်ပြီးပါ යි သာလီကတော့ဘေချင်းတွေကယထားလမ်းပြီးကိုဆင်းသွားလိုက်တယ်ဆိုတာဣမသိပါဘူးခက်တွတ်တွတ်ပြင်းရင်တဲ့ တန်တမ်းပေါ်ပြင်ရောက်လာတဲ့အခါမှအီသေးချကြီးမိပါရင်ဒါမမေ့ဘူးပြအောင်ယထာယုတ်လေးကတစ်သားနဲ့ပြုတ်လောက်ထားပြီးတေချအချောတက်လို့အယောင်တင်ထားတဲ့ယထာရဲသုံးထဲပါတဲ့အယုတ်ကလေးတစ်ခုပါမြစ်ကြီးတချို့ပေးချန်နေပေးပေမဲ့အယုတ်လေးကတော့ခလီတယောက်ရဲ့စိတ်အားယုံနေကိုအတော်လေးကိုဖမ်းစားနိုင်လောက်အောင်ကြာကြာนานာနဲ့ဒက်ရမြောက်လာပြီးပေါ်လွင်လှပါလိမ့်အီရောင်သဘောကြသွားပြီးဒါအယုတ်လေးကိုဘယ်ကရလာတာလဲ ဒီကောင်မာတော့ကျုံနောက်မှာတွေ့တာကြောင်သူကောက်လာတာဖြစ်တဲ့ကြောင်အယုတ်လေးကိုယူခဲ့မဲ့အကြောင်းအီကိုပြောလာပါလေခလေးဆိုတော့မျက်စီရှင်းတာဖြစ်ပြီးအီကတော့မတွေ့မိပါဘူးရထားတစ်စင်းစင်းပေါ်ကနေလင်းဝဲကြလာပြီးဒမ်းမီကိုရောက်သွားတဲ့အယုတ်လေးဖြစ်မဲ့လို့လေသူတွေးမိပါတယ်ဒီနာတစ်ဝိုက်မှာတော့လူနေအိမ်ကြီးကလည်းမရှိတာကြောင်ဗိအိမ်ကမှလည်းမဖြစ်နိုင်ပါဘူးဒီတော့ပိုင်းရှင်မဲ့တဲ့အယုတ်လေးကိုတော့တားလေးကလည်းလ oj နေတာကြောင်ယူခဲပေးလိုက်ပါတယ် အေးပါသားရေရှူလာခင်းတော့လာမမေတို့လည်းပြန်ချစို့အဲ့ဒီလိုနဲ့တားလေးကတော့ခြေသားရုပ်လေးကိုလူယူတော့မှဆိုတဲ့အတိုင်းပဲသဘောကျတဲ့ပုံစံနဲ့လက်နှစ်ဖက်စလုံးနဲ့ပွေပိုက်လိုထားပါရင်တန်လန်းလိုခင်းထားတဲ့တဲသားပြားပေါ်မှာခြေသားရုပ်ကိုတွန်းလိုက်ပါကကနေယထာအိုအော်တန်လို online နဲ့တားတယောက်ကတော့အလုတ်တွေရှုပ်လို့နေေးပါရင်ခြေသားရုပ်လေးကောက်ရလာတဲ့နေကအစာပြီးဒီငါရဲ့လုံလုံတခြားကစားစရာပစ္စည်းတွေကိုလက်လူတော်မကြည့်ပဲ ရထားရုပ်လေးကိုပဲဆွဆွမြေမြေစော့နေခဲ့ပါရင်ရထားလာပြီဆိုတော့အယုတ်ကိုကင်ပြီးဘူတာရုံလေးစီကိုပြေးဖို့ပြေးနေပါပြီဒီလိုအခါမျိုးတွေဆိုတော့အိကသားလေးကိုချပြီးရထားဖြစ်သွားတာကိုပြတ်ရပါတယ်ရထားရုပ်လေးကိုလက်တစ်ဖက်ကကင်လို့ကျန်တဲ့လက်တစ်ဖက်နဲ့ရထားကိုတက်တာပြေးရတာလဲအမောပါအိမ်ရင်တော့ရထားရုပ်ကိုလက်ကမချတာကြောင့်သူအိပ်ပြောသွားမှာပဲအယုတ်ကိုသိမ်းပြီးတော့ယူရပါတယ်ကိုတန်စင်ကတော့ရထားရုပ်လေးရဲ့အကြောင်းမပြောပြတဲ့လို့ လောက်ချော်ထွေရင်လည်းတွိလိုကောက်ယူလာတယ်ဆိုတာသိရင်တော့ကိုတန့်စင်ကစူမမုတ်ချပါ။ဒါကြောင့်အီတို့လေတိတိလေးသာနေလိုက်ပြီးတကယ်တော့သားလေးရဲ့အယူတွေကိုတန့်စင်ကသိပြီတော့လေပတ်မိတာမဟုတ်ပါဘူး။ဒီတော့တခြားအယူတွေလိုပဲဘာတိဘာသာပဲအီကထားလိုက်ပါရင်။ကဲအေးအိနေဝင်တော့ကွာသားလေးကိုလေခေါ်လိုက်တော့အပြင်မှာအိတ်နေပြီကွာနေရလေဝင်လာပြီ။အိနေကနေကိုတန့်စင်ကလှမ်းပြီးတော့ခေါ်လိုက်ပါရင်။ဟုတ်တော့ဟုတ်ပါတယ်။ နီးစောင်းသာပြုနေပြီဖြစ်တာကြောင့်မကြခင်ပါပဲအပြင်မှာအေးအေးတက်တွေကလွှမ်းချုပ်တော့မှာပါတုံးရိတ်တောင်းရိတ်ရှိတဲ့နေရာဖြစ်တာကြောင့်လေအေးအေးတက်တွေကပိုပြီးတော့ကဲတဲ့အောင်ထင်ရပြီးကုသစင်တောင်းဝင်ကြတဲ့ဘူဓာလေးကမြို့နဲ့အနီးဆုံးငွားမိုင်လောက်မှရှိပါယွာစင်ကလည်းဝေးသေးတာကြောင့်ခြေတန်းရှိဝန်နှန်းအိမ်လေးသုံးလုံးနဲ့ဘူဓာအဆောက်အုံကလွဲလို့ဒီနားမှာတော့အိမ်ကြီးရာကြီးရဲ့လိုလုံးဝမရှိပါဘူးအိမ်သုံးလုံးကလည်းတို့နေရာအိမ်မအပါဝင်တော့ အိနှိမ်လုံးတွင်သာလူနေထိုင်ပြီးကျန်တဲ့တလုံးမှာတော့လူမနေပါဘူးအဲ့ဒီနှိမ်လုံးမှာတော့အီတို့တအိမ်ကပဲမိသားစုရှိပြီးတော့တခြားတအိမ်ကတော့မိသားစုမရှိပဲကိုဝင်းအောင်ဆိုတဲ့လူလူတစ်ယောက်နေပိုင်လူလူဆိုတော့ဘူဒာမယထာဝင်တဲ့အချိန်နဲ့တောက်တို့မရစည်ရင်စရာပိုင်းလေးတွေသူ့ရဲ့တောင်းဝင်ပြီးပြီဆိုတော့အိမ်မှာမကက်ပဲအတော်ဝေးဝေးကိုသွားရတဲ့ယောက်မရှိတဲ့အကျော်ဆိုင်စီအသည့်ကျွမ်းနေစီကိုအလဲအပသွားနေတဲ့ပိုင် လေအတွက်သူကိုလေအပြစ်မဆိုရက်တလို့တကယ်တော့လူဝေးသူဝေး ਨੇ ၆ကက်ကက်ဒီလိုနေရာမှာအပြင်းပြေးစရာပျော်စရာဆိုလို့ဘလို့လို့ရှာရမလဲလေလေပက်ပက်တောတော်လာလာမှပဲနေပြော်စရာကောင်းမှာပါအီတို့အတွက်ကတော့မိသားစုရှိနေတာကြောင့်ညီညီကြီးဟာမိသားစုစုံလင်ရင်တော်တော်လေးကိုပျော်စရာကောင်းတာကြောင့်ဘယ်လိုနေရာမျိုးပဲဖြစ်ဖြစ်နေပြိုခဲပါဘုတန်စင်ကလည်းအပေါင်းအသင်းကိုမခင်မင်သူဖြစ်တာကြောင့်ဇနီးနဲ့တားရှိရင်တော့ သူရဲ့ကဘာကပြည်စုံနေတယ်လို့ထင်သေးပါအဆကတော့ဒီနေရာလေးကိုလှိုင်းမလာဖို့ကိုသားစင်ကတားခဲ့သေးပြီးလူပြတ်တဲ့ဘူတာလေးဖြစ်တာကြောင့်အီလေကိုသားစင်နဲ့အိမ်တော်ကြဆတဲ့ကဘူတာငယ်လေးတွေမှာတောက်လျှောက်နေခဲ့ဘူးပေမဲ့ဒီလောက်လူဆက်ပြတ်တဲ့နေရာမှာတော့ဒုံဝမနေဘူးခဲ့ပါဦးအဲဒါကြောင့်အချိန်လေးကိုကြည့်ပြီးကိုသားစင်ရဲ့နောက်ကိုမလိုက်သေးဘဲမိဘအိမ်မှာပဲပြန်ပြီးတော့နေနေခဲ့တာပါကြာလာတဲ့အခါမှာတော့ သားလေးကအဖေကိုလွမ်းတယ်လို့အဖေဖြစ်သူကလည်းသားလေးကိုလွမ်းလာခဲ့ပါရင်အေးကိုရိုင်းကလည်းဒီလိုအကြာကြီးခွဲမနေဘူးလားကြောင့်အချိန်ရတိုင်းမှာတော့လင်သားကိုပဲအောင်းမေတန်တာနေမိပါလေကိုတန်စင်ကလည်းတဖြောက်ဖြောက်တားပြီးနောက်တော့ဘူရာလေးကိုအီတို့ဒါမိလေတိုက်ပါနေတိုင်းမို့သုံးပြည့်ချက်ချခဲ့တာပါဘူရာအနိဒဝိုက်မှာတော့လူပြက်ပြီးခြေသားဆိုင်တဲ့အချိန်နည်းရင်တော့လူတွေကတပြောက်ပြောက်နဲ့ကြားလာတတ်ပါတယ်မြို့ကိုသွားဖို့ယထာဆောင်တဲ့သူယထာကနေစပြီး ကြောရှင်ရွာဒန်ဘက်စီကိုတောင်းမိသူယတာအစင်းကိုဒါပြီးတော့စောင့်ညူတဲ့သူစကြီစသည်ဖြင့်ရှိတဲ့ကြပါရယ်ယတာကတော့တနေ့ကိုနှစ်ကျင်းဖြစ်သွားပြီးအဲ့ဒီအချင်းလေးတွေကပဲဘူလာငယ်လေးရဲ့အနီးမှာဒူရိတ်လူရောင်မြင်ရတဲ့အချင်းမှတခါတခါဆိုတော့ဘူလာငယ်လေးမှာယတာအစင်းတို့ယတာတက်သူရယ်လို့တရားမှောင်မှရှိပဲ၃လေးရဲ့စက်တိုက်လေဖြစ်ချင်းဖြစ်နေတတ်ပါအ í ကတော့နှကိုလေးကနာရေးပိုင်နေတဲ့သူဖြစ်တာကြောင့် ဒီလိုတိတ်တိတ်ဆိတ်ဆိတ်ဝင်းကြီးအနေထားကိုတော့သဘောကျပါတယ်တံမိုးကြီးတဲ့စိန့်ရှင်ရက်ွက်လို့ပဲသူ့ရဲ့စိတ်ကထင်မိပါတယ်မြို့ရရမှာလို့မျက်စိရှုံနားရှုံလေတူညဉ့်ညင်းချင်းအတန်ညဉ့်ညင်းချင်းထန်နေကគင်းဝေးတဲ့နေရီတခုတောဆတ်ဆတ်ခြုံဆတ်ဆတ်နေရီဖြစ်တာကြောင့်မွေပါကင်မတော့အနှင်းငယ်သတိထားရပါတယ်ကလေးငယ်ကလည်းရှိတာကြောင့်အဲ့ဒီတခုကိုတော့တည်တည်ချာချာလေးသူတို့တွေဂယူးဆက်ရပါတယ်အင်းရဲ့နဘေးမှာရှိတဲ့ရေတုံကင်မှာ ရှိကိုလှုပ်ပြီးတားလေးကိုခြေလက်တက်ဆင်ပြီးတော့အိမ်မော်ကိုတက်လာခဲ့ပါ၏တမလည်းဖြစ်မဖြစ်ပြီးအပြစ်မအေးသေးကခက်တက်တွဲ့ရောက်လာခဲ့ပါ၏တားလေးကအေးရဲ့ကိုယ်ပေါ်ကနေပြေးဆင်းသွားပြီးယထားရုပ်လီကိုတော့ပြီးတော့ကောက်ယူနေပါ၏တားရဲ့အပြစ်မပဲထားခဲ့ပါလားကွယ်ယထားရုပ်မှာကအော်အော်ရည်နေလေတားရဲ့အေးရဲ့စကားကိုတော့တားကခွန်းနှုတ်ပြန်ခြင်းမရှိဘဲယထားရုပ်လီကိုပဲခက်တဲ့နဲ့ထွေးပိုက်လို့အိမ်မော်ကိုတက်သွားခဲ့ပါ၏ တကယ်တော့အဲ့ဒီယထာယုတ်လေးကယထာလန်းနေပါပါရှိသေးတာဖြစ်ပြီးတံတားထဲလှူထားခြင်းတော့မဟုတ်ပဲတစ်တာနဲ့ပြုလို့ထားပြီးတော့ယထာယုတ်လေးကတစ်တာယထာလန်းလေးပေါ်မှာပြင်းနေလိုက်တာကတော့တကဲကိုလတ်လပ်ပပနေပါအဲ့ဒီယထာယုတ်လေးကရောင်းနေအယုတယုတ်တစ်တာအနေနဲ့နိမ့်နယ်ယုတ်လေးတွေ၊ကစားစရာယုတ်လေးတွေပြုလို့ရောင်းချနေတဲ့အဖေဖြစ်သူကသားအတွက်တက်တက်လှူပေးထားတဲ့ကစားစရာဖြစ်ပါ යි ကာလန်ထားပြီး ယထာလန်းရဲ့အတော်လေးကိုဝေးတဲ့ရွာကကလေးတယောက်ဖိုးကတော့မြို့ကိုအသွားမှတခါအမြယထာစီဘူးရတာကိုတော့အတော်လေးပင်တဘာဝတကြရှိသွားခဲ့ပါရင်ယထာအကြောင်းကိုညင်ရေရှည်ပြောတဲ့လုံနဲ့သူ့ရဲ့အသားတွေအဖေဖြစ်သူကတစ်သားနဲ့ပြုလို့ပစ်ထားတဲ့လက်ဖြစ်ယထာရုပ်လေးတို့ပြုလို့ပေးခဲ့ပါရင်သူ့ရဲ့အသားတွေစေတနာပါလုံလို့လာတော်မသိမထင်မှတ်ပဲယထာရုပ်လေးကအတော်လေးကိုလှည့်ရမြောင်းနေပါရင်ယထာလန်းนี่ပါထိပ်ပြီးလိုက်တော့အယုလေးက တကယ်ကိုကြကြနာနာနေပါဘူရာယုံနေတဲ့မှာတော့ဂျိတားအိုအိုတန်လို့ပါဆက်ကနေအိုလိုဂျိတားရုပ်လေးကိုစော်ကစားနေတဲ့ကလေးငယ်ကိုအီးရဲ့သားရဲရဲလိုပဲအီးကထင်နေခဲ့ပါတယ်။တာအီးရဲ့ခေါတိုင်ချလို့ကလေးငယ်ကတဲကြီးလိုက်တော့မှသူ့ရဲ့သားမဟုတ်မှန်းအီးကသိသွားပါတယ်။အခုကလေးကအီးရဲ့သားထက်အတော်လေးကြီးပြီးရှိနေကိုနေလောက်ရှိမှာပါ။အီးရဲ့သားမဟုတ်ပေမဲ့အဲ့ဒီကလေးစော့နေတာကတော့ ဒါရဲ့အယုတ်ကလေးပါဣကမေးရဲသေးသေးပြောဟန်သေးသေးမှပဲယုတ်တဲ့ယထားဆက်တန်တဲ့အတူအော်အော်ဆွေးတန်ကိုပါဣကြားလိုက်ရပါရင်ကလိငယ်လေးကတုတ်ခနဲ့ထထသွားပြီးယထားစီကိုပြီးသွားပါရင်ကလိရဲ့လက်ထင်းမကတော့ယထားယုတ်လေးပေါသွားပါရင်ဒါတော့မဖြစ်ပါဘူးအဲ့ဒီယထားယုတ်လေးကသူ့ရဲ့သားတိတ်ကိုခြိုက်တဲ့အယုတ်လေးတရုပ်ပါဒီယုတ်လေးပြောက်သွားရင်တော့ဣရဲ့ဒါလေးကငိုးမှပါဣလည်းသိပြီးဒီယုတ်လေးကိုကလိငယ်က ရှူပြီးတ hey, ော့ပြေးသွားတာကြောင့်သူလှမ်းပြီးတော့တားလိုက်မိပါဟေ့ခလေးဘယ်ကိုသွားမလို့လဲမရှူသွားနဲ့လီမရှူသွားနဲ့လီဟေ့ဟေ့ခလေးဒီလိုသာអော်ပြောနေခဲ့បិ ਵੇਂ ခ្លីងងលីក៏រឯកូដောင်လှេប í တော့မကြည့်ပဲឯកាខាត់ွတ်ွတ်លីလှမ်းပြီးတော့អងមីပြန်មកលយុធិยะပဲឯឯកូក៏ខាត់ចានចានលើយ៉ាងញင်းကိုខាន់လိုက်យកបတယ်មីម៉ាមីម៉ាអីអោរិយ៉ាងមីក៏អូននីរ៉ាလဲក្ ዋ គូទ័នសិនရဲ့អន្ទានភីប៊ី တကယ်တော့အီကအိမ်မက်မနေခဲ့တာပါ။ရောင်နေလိုက်တာမှအကျဲကြီးပဲကွာထထထခြေလေးပါလေးတောက်လိုက်အောင်နော်။အီလေရေထထတောက်ရင်နဲ့သားကိုကြည်လိုက်မိပါတယ်။သားလေးကတော့နှိနှိချိုက်ချိုက်အိပ်ပျော်နေပြီးသားလေးရဲ့ဘေးမှာတော့သားတိတ်ကြိုက်တဲ့ရထားရုပ်လေးကရှိရရဲ့သားနေပါရင်။အီကဘလို့ဆိတ်ဆွဲပြီးအိမ်မက်မနေလေဆိုတာကတော့သူကိုယ်တိုင်တောင်မသိတော့ပါဘူး။အရင်နောက်မှာတော့အရင်အိမ်မက်နဲ့ခက်ဆင်ဆင်အိမ်မက်တွေကို ၎င်းတုံးကလောက်ထက်ပြီးမက်ပြီးအိမ်မက်တွေကိုတတိယအတိုင်းဤပြုံးနေမိပါတယ်ခလီမဟုတ်ဘာမဟုတ် ਨੇ အယုတ်ကိုဆေးဆွဲပြီးအိမ်မက်ချဲပါမှာထိပ်ပြီးတော့မှင်ရတဲ့သူ့ရဲ့အဖြစ်ကိုသူလည်းသဘောကျနေမိပါတယ်တားလေးကတော့ယထာယုတ်လေး ਨੇ ပုံမှန်ဆောကစားနေပြီးတခြားအယုတ်တွေကိုတော့၃လေးရက်ဆောကစားပြီးရင်ရုပ်ရည်တွားပြီးမဲ့ယထာယုတ်လေးကိုတော့ဆေးဆွဲမြေမြေကစားနေပါတယ်ယထာလာတိုင်းလဲဘူရာစီကိုတွားရင်းနေ တားလီကိုယထာပြတ်ရစမြဲပါတားလီကလည်းယထာယုလီကိုတစ်ဖက်ကကိုင်းရင်နဲ့ယထာကိုတက်တာပြမြဲပါယထာကတနေ့ကိုနှစ်ကြိမ်ပုံမှန်လာပြီးမနေ့နေ့ညနေဖြစ်ပြီးဣဒိုရောက်ပြီးတော့နှလားလောက်ကြာမှတော့ညယထာတစ်စင်းမှတိုးလာခဲ့ပါတယ်ညယထာကညမက်9နာရီလောက်ပုံမှန်ဖြစ်ပြီးအဲ့ဒီယထာဖြစ်တော့ဣဒိုကအလို့တခုပူရပြန်ပါတယ်ယထာဆက်တန်ဂျထာအောဝဒန်ကြတိုင်းယထာယုလီကိုကိုင်းလို့ဘူရာဘက်စီကိုတွားခြင်းနေပါတယ် တို့မှာတော့ကုတန်းစင်ကတ ாக்கு ချီပြီးခေါခေါတော့ပါတယ်နောက်တော့ညကုန်းနိုင်ဆိုတော့တောရိပ်တောင်ရိပ်ထူတဲ့ဘူတာရင်ငယ်လေးဖြစ်တာကြောင့်အတော်လေးကိုမှောင်မဲ့တိတ်ဆိတ်နေတာကတဲကြောင့်ညအမှောင်မှာခလေးကိုအပြင်ကိုမထွက်ဆွေးကျင်တာကတဲကြောင့်ပေါ့တန်းစင်လေးလိုက်ပြီးတော့မပြတော့ပါဘူးညစဉ်ရဆက်ပြေးလာတာလေးပါပြီးအဲဒါကြောင့်ညရထားမလာမီမှာတာလီအိတ်ပြောသွားစီပေါ်တွေ့ဣရိုကချုံးမော်ပြီးတော့သိရပါတယ်သူစန်းနာကတော့တာလီက ဘလောက်ပဲအိပ်ပျော်နေနေယထာအိုအိုတန်ကြားပြီဆိုတော့ဆက်ကနေနိုးထလာပြီးဘူရာယုံကိုလိုက်ပြီးတော့ပုတ်ခိုင်းမြတ်ပါလေအိကမပုတ်တဲ့အခါမျိုးလေးမှဆိုတော့သားလေးကအော်ခါဟိကာနဲ့မပြီးနိုင်မစေးနိုင်ကြီးကြလို့နေပါလေအိဒါမျိုးတော့အလုံးမလိုက်နဲ့ကွာတကယ်ပဲအလုံးမဟုတ်တာညာကြီးမောင်မောင်မဲမဲမားယထာစီတွားချင်ရတယ်လို့ယထာမမြင်မူးတာကြောက်နေတာပဲသားကိုဆိတ်ရှည်တဲ့ကုတန်စင်အောင် တားရဖြစ်ပုံကြောင့်တပြေးပြေးနဲ့စိတ်တို့လာခဲ့ပါရင်အရင်လွန်နဲ့တညမှာတော့အကြီးရောအိမ်မက်မက်ပြီးဒီတစ်ခါအိမ်မက်ကတော့အရင်ကငှက်ခဲ့ဘူးတဲ့အိမ်မက်တွေနဲ့မတူဘဲအရင်အိမ်မက်တွေရဲ့အဆက်လိုပဲပြောရမှာပါအိမ်မက်အစမှာတော့ကလင်းငယ်လေးကယတာယုတ်လေးကိုကင်ပြီးဘူရာယုံလေးကပြေးပြီးတော့ထွက်သွားပါတယ်အဲကတော့ဘူရာယုံလေးတည်းမှာအယုတ်လေးကိုတန်းအောင်တောင်းရင်နဲ့ရှက်လို့쟁နေပါကလင်းငယ်လေးကပြေးနေတာ တို့တခါလိုဤသို့လမ်းလျှောက်ထွက်ရင်းနဲ့ရောက်ခဲ့တဲ့နေရာအထိပါဘူလာနဲ့အတော်လေးတော့ဝင်းနေပြီးဤကတော့ဘူလာထဲမှာရက်ကြံနေရင်းနဲ့အဖြစ်ပြက်တွေကိုရုတ်ရှင်ကြည့်သလိုပဲတခွက်ချင်းစီမြင်နေရပါခလင်းငယ်လေးပြေးလိုက်ပုံကပျက်လဲ့မြောင်ဖြစ်နေပြီးခြေလန်းတွေကတစ်ခြင်းချင်းခုံမောင်းနေတဲ့ရထားကြီးစီကိုတက်တက်ပါအေးအော်တန်ကတဂျုံဂျုံမြင်နေတဲ့ရထားတန်ရဲ့အောက်မှာဖွဲ့ပြောက်သွားခဲ့ပြီးခလင်းငယ်လေးကလည်းအကြည့်နေရင်းကနေ ရထားလမ်းရဲ့အလဲတဲတွေကိုကျောက်သွားခဲ့ပါပြီ။ဘယ်လိုလုပ်ရမလဲ။ရထားကလည်းဆိုင်ငယ်လိုကားလိုရှောင်းမောင်းလိုတွားတဲ့အရာမျိုးတော့မဟုတ်ပါဘူး။ဒီပုံတိုင်းဆိုတော့ကလင်းငယ်လေးကဒုက္ခရောက်သွားတော့မှာပါ။အေးလေနောက်ထပ်အော်ဖို့ကြိုးစားပေမဲ့နှုတ်ကအာဇီးထဲ့သာတယ်လို့ဖြစ်နေပြီးမျက်စိတွေကိုစုံမေးပြလိုက်မိပါတယ်။တပြေပြေနဲ့ရထားဆန်ကဝေးကော်လိုတွားခဲ့ပြီးမျက်စိဖွင့်လိုက်တဲ့အခါမှာတော့ရထားကမရှိတော့ပါဘူး။ကလင်းငယ်လေးကလည်းမရှိတော့ပဲ။ ကျထားတန်တန်းတွေဒလီဘားတို့နေပေါ်မှာတော့သူရဲကြီးတွေကထွန်းလို့ပါကျထားလံမီခလန်းလန်းမှာတော့သူ့ရဲ့သားလေးတိတ်ကိုခြိုက်တဲ့ရုပ်လေးဖြစ်တာကြောင့်အိကသွားပြီးကောက်ဖို့ပြင်လိုက်တော့ကျထားလံလေးရဲ့အနီးမှာလူတွေကလည်းငူယိုလို့နေကြပါရင်အဲ့ဒီနေရာမှာအိမ်မက်ကဆုံးသွားပြီးဣလည်းအိယာကနေလှန်လို့လာပါတယ်ဒီအိမ်မက်ကအတော်လေးကိုရိုးစင်းတယ်လို့အတော်လေးလည်းကြောက်ဖို့ကောင်းနေပါတယ်သားကိုကြည့်လိုက်တော့တားလေးကသူ့ရဲ့ရှင်ဝင်ထဲမှာ နီနီချိုက်ချိုက်အိပြော်နေပြီးယတားယုတ်လေးကတော့သူ့သားလေးရဲ့ဘေးမှာရှိနေပါတယ်။အိရဲ့စိတ်ထဲမှာတော့တပြိုးတမီဖြစ်လာပြီးယတားယုတ်လေးကိုယူလို့အိတ်ခိုင်းပြတင်းပေါက်ကနေတဆင့်အပြင်ကိုရှောင်းသွားပြီးတော့နှမြည်လိုက်ပါတယ်။ဘာရင်မဟုတ်ပဲအိမ်မက်နဲ့ပတ်သက်ပြီးတော့ယတားယုတ်လေးကိုစိတ်ထဲမှာဇနိုးဇနောင်းဖြစ်သွားခဲ့ပါတယ်။နောက်နေရောက်ရင်တော့သားကိုယတားယုတ်လေးနဲ့မစော်ခိုင်းတော့ဘူးလို့လေဣတီယောသုံပြည့်ချက်ချောင်းမိပါတယ်။ဒီနီနာတဝိုက်မှာတော့ ကလေးငယ်ကိုယထာချိမိတဲ့မတော်တဆဖြစ်ရမျိ ओ, ုးရှိဘူးလားဆိုပြီးစနေနာကြည့်ဖို့အတွက်စိတ်ကူမိပါတယ်။ကုတန်စင်ကိုမေးရင်တော့ဘာလဲညာလဲဆိုရင်ပုံနေမှာဖြစ်တာကြောင့်အိမ်မေးကကုဝင်းအောင်ကိုပဲအရင်မေးကြည့်ရပါတယ်။ရှိဘူးတယ်အမရေကလေးကရှစ်နှစ်သားလေးဗျ။ဟိုးဘက်နှစ်ရွာကျော်လောက်ကယထာချိရင်လေဆိုလို့သူ့ရဲ့ဖြေကတကူးတကလာပြီးတော့ပြရလား။အဲတဘက်ကတခါလောက်တော့လာတတ်တယ်ဗျ။ဖြစ်တဲ့နေကတော့သူ့ရဲ့ဖြေကတော့ပါရေးဗျ။ တိုးစက်ဘက်မှာအခင်းကြီးတွားနေတာဗျအဲ့ဒါပြန်လာတော့သူ့ရဲ့သားကဘူဒာယုံင်းမှာမရှိတော့ဘူးလေလိုက်ပြီးတော့ရှာတာပေါ့ဗျာခလေးကဘာစေးပေါက်တယ်မသိဘူးဗျာဟိုးအဝေးထိကိုတွားနေတာပြန်တွေ့တော့ဟိုဘက်ကရထားလမ်းပေါ်မှာရထားကြည့်ပြီးတော့တင်းနေပြီဗျာတကယ်ကိုရုပ်ပြဲဆင်းမြက်ပဲဗျာခလေးဖီကတော့အော်ပြီးတော့ကိုငူးနေကြတာကိုဝင်းအောင်ပြောပြတဲ့အဖြစ်ဖြစ်ကဤရဲ့အိမ်မဲသေးကအဖြစ်ပြောင်းမျိုးဖြစ်နေပြီဤကတော့ အတော်လေးကိုလှန်သွားခဲ့ပါရဲ့ခလေးဖီကဘာလို့လှုပ်တာလဲကိုဝင်းအောင်ဗပုစီယာပဲခုံမလားတော့မသိဘူးဗျဟိုလူမျိုးကျွန်းကျန်းချင်းချင်းတော့မဟုတ်ဘူးလေဒီနံ့ရုပ်လေးတွေအဆောင်ရုပ်လေးတွေကစားစရာရုပ်တွေလှုပ်ပြီးတော့ရောင်းနေသူလို့တော့ပြောတာပဲကိုဝင်းအောင်ရဲ့စကားအစိုးမှတော့အေးရဲ့မျက်လုံးတွေပြူးသွားပြီးအေးရဲ့အိမ်မက်ကဒီလောက်တောင်ရိုးစင်းတဲ့လားကိုဝင်းအောင်ရဲ့စကားတွေကိုဆက်ပြီးတော့နားထောင်ကြည့်လိုက်တော့ရုပ်လေးရဲ့အချောင်းတော့ တလုံးတဘာရမမပါပဲအိကတက်တဲပဲမိလိုက်ပါရင်ခလေးမအယုတ်ဒီဘာရဲပါလာသေးလားဒါတော့မတိဘူးအမရဲပါခြင်းလေးပါမယ်လို့တင်နေသူ့ရဲ့ဖေကအယုတ်ဒီလေထုပြီးတော့ရောက်နေလေလည်းတော့ဆူဆူဝါဝါကိစ္စကြီးဖြစ်သွားတော့အယုတ်ဒီဘာရဲလေဘသူမှတိတိမထားမိဘူးနေမပေါ်အမရဲဘာလို့လဲအမရဲကိုဝင်းအောင်ကပြက်မိလာပြီးသကားလွှဲမှဖြစ်တော့မှာပါကိုတန်းစင်အစ်တီသွားရင်တော့ဒီလိုတော့တော့အီမိရင်မြန်းဟေ ဆူးရဲဟဲလုထတာမျိုးတွေကိုတော့သူကမကြိုက်ပါဘူးအိဂါသာယထာရဲ့အကြောင်းမေးလိုက်ရင်တော့ကဝင်းအောင်ကစိုးရိမ်တကြီးဖြစ်သွားပြီးကုတန်းစင်ကိုတွားပြီးတော့ပြောနေမှလည်းစိုးရွားဘာမှမဖြစ်ပါဘူးကိုဝင်းအောင်ခလီဆိုတော့အဟုတ်တွေနဲ့ဆော့ရင်းပြူကြီးယထာအောင်ရောက်သွားတာလားပါလားသိချင်လို့မေးကြည့်တာပါအိမ်မြန်ရောက်တဲ့အခါမှာတော့ယထာယုတ်လီကိုယူပြီးတားကိုကျင်ငယ်ရင်နဲ့ပန်းခိုင်းလိုက်ပါတယ်ဒီနောက်မှာတော့တားအိတ်နေတော့ယထာလန့်ရဲ့ဟိုဘက်မှာရှိတဲ့ခြုံရီဘက်ကို နောက်ပြန်ပြန်လိုက်ပြီးပါတယ်ဒီနောက်မှာတော့ရထာရုပ်လေးကအိမ်မမရှိတော့ရင်တော့ညဘက်တန်းကိုတဲ့ကိစ္စတွေဤရဲ့အိမ်မက်တွေကအဆုံတက်သွားမယ်လို့ထင်ခဲ့ပါတယ်တတိမာတော့အဲ့ဒီလုံမဟုတ်ဘဲတားလေးကအယုတ်ကိုတန်းနာပြီးကြီးကြုံးနေပါတယ်ငိုလင်းကိုလန်လန်ဆန်းဆန်းလဲမရှိသလိုဤတို့ခယူးဆိုင်နေတဲ့ဂျာကတားလေးကဖျားသွားခဲ့ပါတယ်ညညဆိုရင်လန်လန်អោပြီးဤကိုတိုင်လဲအိမ်မက်တွေကမကောင်းလှပါဘူးညဘက်ထန်းကိုတဲ့တားလေးကို တို့ရတယာစိတယာနဲ့ကိုကိုတိုင်းကလည်းလှလန့်နိုးနေတဲ့အခါမှာကြာလာတော့ဤလေမြက်တွင်ဟောက်ပက်ဖြစ်လာခဲ့ပါတယ်။စိတ်တွေလည်းရှုပ်လာပြီးမခံနိုင်တော့ပဲကုတန်းစင်ကတော့ယထာယုတ်လီရဲ့အကြောင်းအိမ်မက်တွေရဲ့အကြောင်းအာလုံးပြောပြာခဲ့ပါတယ်။တစ်ချက်စဉ်းစားဟန်ပြုလိုက်ပြီးကုတန်းစင်ကဟာဟုတ်တာပေါ့ကွာ။အဲ့ဒီအယုံမျိုးကယထာချင်းပြီလို့သိဆုံးသွားတဲ့ခလေးရဲ့အဖေလိုရောက်တဲ့အယုံမျိုးက ဘိုးတော်ကယထာရဲ့မျိုးကိုသွားရောက်မှုဒီဘူးတာကနေသွားနေရတာနောက်တော်သူကမရောက်တော့ဘူးလေဒီဘူးတာမှာသူ့ရဲ့ကလေးကိုယထာလာလာပြီးတော့ပြတယ်အဲ့ဒါသူ့ရဲ့သားလေးကဒီလိုတက်သားရုပ်လေးကိုကင်ကိုင်းလာတယ်ဘိုးကအမတ်တမဲဆိုတော့တာဆိုးတဲ့ယထာရုပ်လေးကိုသိချမကြည့်မိတာကွာဣတို့မျိုးကပါလာတဲ့ရုပ်လိုပဲထင်းနေတာဣတို့လမ်းလျှောက်ထွက်တဲ့အဲ့ဒီနာကဆိုတော့ဒါသိကြတယ်ကွာအဲ့ဒါကလေးယထာကြည့်မိတဲ့နေရာပဲကွာသိကြတယ်ယထာရုပ်လေးကလေ အဲ့ဒီကလေးရဲ့အယုတ်ပဲဖြစ်ရမယ်။အိအိမ်မဲထဲကကလေးကိုပြောနေတာ။ဒီနောက်မှတော့ကုတန်းစင်ကကလေးငယ်ကိုယထာခြင်းမိတဲ့ဖြစ်စဉ်ကိုအစုံလင်ပြောပြပါဗျာ။အေးကြောက်နေမှာဆိုလို့ကိုကမပြောရည်တာကွာ။အခုတော့မထင်မဲ့ပဲဒီလိုတွေဖြစ်လာခဲ့တာပဲ။စကားကိုထိမိတော့ပြောနေပြီမြဲသွေးရည်မှုတွေကကုတန်းစင်ရဲ့မျက်နှာမှာအထင်းသားနေပါ။နောက်တော့တောင်းနေမကောင်ဖြစ်တာကြောင့်အိစေပြောင်းလည်းဖြစ်စေဖို့အတွက် မျိုးကိုဤလိုလေခနာပြန်မှုကုသန်စင်ကပြောပါလေဤလိုပြန်နေချက်ကမြूကကားကြီးအထိကုသန်စင်ကလိုက်ပြီးတော့ပို့ပါလေမြूကမိဘရဲ့အိမ်မှာဤလိုအတော်ကြာသွားပြီးတလှနီပါတားလေးကကျော့စားကတဲ့ကိုနဲငယ်ပို့ပြီးနောက်တော့တတတာသွားခဲ့ပါလေယထာယုကိုလည်းမမီတော့သလိုမိမိပြပြောက်ဖြစ်သွားပြီးပုံမှန်အတိုင်းပဲလန်းလန်းရှိရင်စော်ကစားနေပါလေတလှကြော်တဲ့အခါမှာတော့ကုသန်စင်ကလာခေါ်ပြီး ကြာလဲမခွင်းနိုင်တာကြောင့်ဘူဒာငယ်လေးစီကိုအီတို့ပြင်လာခဲ့ပါလေအင်းကိုရောက်တော့လေတားလေးကပုံမှန်ပဲတားဆော့နေတုန်းဂျာသာဖြစ်သွားတာကနှစ်ကျိန်နှစ်ကျိန်လုံးမှာတော့တိတ်ဆောင်းလို့တော့တားကပဲကြည်တော့ပါဘူးဂျာသာကိုစိတ်မဝင်စားသလိုဂျိထားရုပ်ကိုလည်းသတိမရသလိုဒီတော့မှအီတို့လေတပြေးချနိုင်ခဲ့ပါလေညရောက်တော့တားလေးကစိုးစိုးတိတ်လိုက်ပြီးကုတန်းစင်ကတော့ဘလုံးမွေကြီးနေခဲ့ပါအီကလေတစ်ဖက်တုပ်တပကန်နဲ့ဂျိနွေချံတလုံးနဲ့ ကုတန်းစင်ကိုအ포ပြူပင်းီးပါတယ်ကုတန်းစင်ကတော့ဘလုံးဘွဲကိုစိတ်ပါလက်ပါအားပေးနေပြီးတတိလက်မောင်းတန်းလိုထပါတော့ခုံလိုက်ပါတယ်ဒီတုန်းမှပဲရကြားအိုးအိုတန်ကြာရပြီးညရထားဖြစ်ပြီးတော့ဘူရာကိုဖျက်နေပါပြီဒီ냐ကကုတန်းစင်ဂျူဒီမဟုတ်တာကြောင့်သတိပြန်မထားမိလိုက်ပဲအိုးအိုတန်ကဘူရာကနေဆက်ထွက်တော့မယ့်အတန်းမှာတားပြည့်သူများလက်နိုးလိမလားဆိုပြီးတစ်ချက်တတိရပြီးတော့အိတ်ခန်းလေးကိုဝင်သွားလိုက်ပါ အေခမ်းဂရင်းမောကပိတ်ချင်တဲ့အပိုင်အောင်လေးကိုမာပြီးကြိလိုက်တော့တာကမရှိတော့ပါဘူး။တာတာဖယ်ရောက်သွားတာလေ။ထိတ်လန့်စိုးရိမ်စိတ်ကငေဒိတ်ကိုယောက်သွားပြီးကိုလာပါဦး။အပြင်ကယထာဆက်တန်စုညံနေတာရောဘလုံးပွဲအတန်တွေကြောင့်ဣရဲ့ခိုတန်းကိုတော့ကုတန်းစင်ကယုတ်ဒီရဲ့မကြားမိပါဘူး။ဒါနဲ့ TV ရှေ့ကိုဣပြေးပြီးတော့မေးလိုက်မိပါလေ။တာရောတာရောကိုတာဖယ်ထွက်သွားတာမြင်လိုက်လေ။ ဟေးကုတန်စင်လည်းထိုင်ရာကနေဝုန်းကနဲထားလို့ကုတန်စင်တည်းရောက်အိတ်ခမ်းတဲ့ကိုတဟုံတို့ပြေးဝင်သွားပြီးချဏောင်ကိုမှပြီတော့ជីလိုက်ပါရင်။တားလီကစားနောက်ပြီးဂရင်အောင်မများဝင်ပြီးတော့ပုန်းနေသလားဆိုတဲ့အထင်းနဲ့ဂရင်အောင်ကိုဝင်လို့လက်နှစ်ဓမ္မီနဲ့ထိုးပြီးជីလိုက်တော့တကားပြည့်နောက်ကိုတမ်းပြီးတော့ជីလိုက်မိပါရင်။ဒါပေမဲ့တားကိုတော့မတွေ့ရပါဘူး။ကုတန်စင်လည်းစိုးရင်တကြီးနဲ့တားကိုခေါ်မိပေမဲ့ဘလို့တုံ့ပြန်တယ်မှမကြားရပါဘူး။ အိမ်ခံပြတင်းပေါက်ကိုခြံကနေဖွင့်ပြီးအပြင်ဘက်စီကိုကိုတန်းစင်ကလှမ်းပြီးခြေလှမ်းမိပါတယ်။အိမ်ခြံဝင်းထဲကမြေခွဲလမ်းမတော့ထင်းမုံမှာတားလေးကဆော့တတ်တာကြောင့်မဂျမီနဲ့ထိုးကြည့်ပေမဲ့မတွေ့ပဲအိမ်ရှိမှတော့အိမ်တကားကဟောင်းလောင်သားပါ။ဣတို့ဘလုံးပွဲစီကိုဆိတ်ရောက်နေတဲ့အချိန်မှာတားလေးကဆင်းသွားတာဖြစ်နေပါလိမ့်။အမှတ်မထင်ပဲယထာလန်မက်စီကိုအကြည့်ရောက်သွားတော့ဘူတောင်းရဲ့မိအောင်အောင်မှာတားလေးကိုတွေးရပါတယ်။တားလေးကရැနေတာမဟုတ်ပဲပြေးနေတာပါ။ ရှိကူဒီဇိုင်းမှန်မှန်နဲ့တဟုံတို့ပြင်းနေတာပါ။တန့်စင်လေအီးရဲ့လက်ကိုဆွဲပြီးတော့အိမ်ယောက်ကိုဟုံးငနဲ့ဆင်းသွားခဲ့ပါတယ်။အီဒိုနှစ်ယောက်လည်းပြိုင်းလိုပဲယထားလက်မကိုပြေးပြီးတော့ဆင်းသွားပါတယ်။ဆိုရင်တောကားတွေကတဝီတစ်ပိုင်းနဲ့ခြေလန်းကျဲကြီးတွေနဲ့အီဒိုပြေးလာတာကြောင့်အတော်လေးကိုမျက်နှေးပါတယ်။တားလေးရဲ့ရှိမှာတော့တားလေးကိုတော့ရှိမှာလှမ်းပြီးတော့မြင်းနေရပါတယ်။တားလေးကတော့တစ်ချက်မှလှည့်ဆောင်မကြည့်ပဲရှိကိုတို့ပြီးတော့ပြင်းနေပါတယ်။ သားလေးရဲ့ရှိမှာရထားရုပ်လေးဖြစ်ပြီးตาတိတ်ကိုကြိုက်တဲ့ရထားရုပ်လေးပါ။ဂျင်ငယ်ရင်နဲ့ပမ်းပြီးအီဆုပ်မြေထားပြီးဖြစ်တဲ့ရထားရုပ်လေးပါ။ရထားရုပ်လေးပါ။မိကနေဘလို့ရောက်လာပြီးသားလေးကဘလို့တွေ့သွားတယ်မသိရထားရုပ်လေးကအီဒီကိုမြင်မူတာထက်တော့အရွယ်အစားကတငယ်ကြီးနေတယ်လို့ထင်ရပါတယ်။ကျူဆန်းနာကတော့ရထားရုပ်လေးကတကယ့်ရထားတစ်စင်းခုံမောင်းနေတဲ့အချိန်ပြေးလွှားလို့နေပါတယ်။အီဒီတလောက်ကတော့ရထားရုပ်လေးကဘာဆက်မမပါပဲ တနေ့တွန်းပြီးတော့ဆော့ရတဲ့တက်သားရုပ်လေးတရုပ်ပါတွန်းလိုက်တဲ့အချိန်နဲ့သွားတာဖြစ်ပြီးအခုမြင်နေရတာကတော့ယထားလမ်းမေးမှာခုံမောင်းနေတဲ့ယထားကြီးရဲ့အပိုင်းယထားရုပ်လေးကပါပြည်လွားခုံမောင်းနေပိုင်အဲ့ဒီယထားရုပ်လေးရဲ့နောက်ကိုတာကတကောက်ကောက်ပြေးလိုက်နေပြီးတန်လန်းမပေါ်မှာရှိတဲ့ယထားစီကနေလေအုံဟတ်တာကြောင့်တစ်ချက်တစ်ချက်သားလေးကရိုင်းထွက်လို့သွားပါတယ်ဒါပေမဲ့မရက်ဖဲယထားရုပ်လေးရဲ့နောက်ကိုပဲပြေးပြီးတော့တိုက်နေပါတယ်တဖြည်းဖြည်းနဲ့ ရထားရုပ်လေးကိုကောက်ရခဲ့တဲ့နေရာကိုရှားသွားပြီးရထားကလည်းခီးသည်မပါတဲ့ကုံရထားဖြစ်တာကြောင့်ကြီးနေပါလေ။အီရိုနှစ်ယောက်သားပြေးနေချင်းရထားကဘူတာနဲ့တော်တော်လေးကိုရှားနေပြီးဖြစ်တာကြောင့်အချိန်ကလည်းရှားနေပါပြီ။ရထားကြီးကတော့သူ့ရဲ့အချိန်နဲ့သူအဟုန်နဲ့သူတဂျုံဂျုံနဲ့ခုံမောင်းနေသေးပါ။အီရိုနှစ်ယောက်ကတော့အော်ရလွန်းတာကြောင့်အတန်ဒီတော်ပြာနေခဲ့ပါမယ်။ရထားနဲ့အပြန်ပြေးနေတဲ့ရထားရုပ်လေးရဲ့ပြင်းတော့ရထားရုပ်နောက်ကိုလိုက်နေတဲ့ တားလေးရဲ့ပြင်းနှောင်းကလည်းအံ့ဩစရာကောင်းနေပါနဲ့။အီတို့လူကြီး녀ယောက်ကခြေလန်းနေနဲ့ဝင်ပြီးတော့လိုက်တာတော့မနေအမိလိုက်နေရပါနဲ့။ရုဒိယရဲ့ယထားယုတ်လေးကယထားလန်းနဲ့ဘေးချင်းယှဉ်ရဲ့ပြင်းနီယာကနေယထားစီကိုခေါင်းတည့်လို့တည့်တည့်ကြီးပြေးဝင်သွားပါနဲ့။ယထားယုတ်လေးခေါင်းလဲတဲ့အခါမှာတော့ယထားယုတ်ရဲ့ဥကောင်းယထားယုတ်ရဲ့ဥကောင်းဆောင်ရအောင်နောက်ကိုတိုက်နေတဲ့တားလေးကလည်းယထားစီကိုဥတီလို့နေပါပြီ။အီရဲ့မျက်စိတွေပြောင်ဝေသွားပြီ။ သားနဲ့ဤတော့ကဝါနဲ့ပြန်နီနီဝေးပါသေးတယ်။ကုတန်စင်ရောဤရောပြိုင်းသူအောင်ပြီပေမဲ့ဂျိထားယုတ်လီကတော့တန်တန်အဆက်ကိုရှားနေပါပြီ။နောက်မှာတော့သူ့ရဲ့သားလေးပါ။ဤကတော့ပြင်းင်းတဲ့ခလုတ်တိုက်လဲကြသွားပြီးသားရဲ့ဇောနဲ့ထိတ်လန့်မှုတွေကြောက်ရွံ့မှုတွေအမောတွေအပါဝင်ပေါင်းပြီးဤကရုတ်တရက်ပြန်ပြီးတော့မထနိုင်တော့ပါဘူး။နာနာချင်းချင်းငုံကြီးတန်နဲ့အွန်လိုင်းမိပြီးဤကြည့်လိုက်တော့သားလေးကကုဝင်းအောင်ရဲ့ရှင်ဝင်ထဲမှာရှားနေပါပြီ။ လက်မတင်လေးဖြစ်ပြီးတကယ်ကိုလက်မတင်လေးပါကျွန်တော်ဟိုရော်ဘက်ကနေပြန်လာတာဗျဒါသားလေးပြေးလာတာနဲ့အကူနဲ့မှပြေးလာတာတွေ့လို့ဆိုင်ငယ်ရဲ့ပြီးတော့စိတ်နာတာဒါသားကရထားစီကိုပြေးနေလို့မနေစည်းပြီးတော့ဖိရတယ်ဗျတကယ်ကိုအချိန်မီစူယုံလေးပဲကုတန်းနေကုဝင်းအောင်ကဒါလေးကိုပွေထားရင်နဲ့တက်ပြင်းတစ်ချက်ချပြီးတော့ပြုံးလိုက်ပါရင်ကုဝင်းအောင်သာဆွဲမထားရင်တော့ဒါလေးကဘလို့ဖြစ်သွားမလဲဆိုတာတွေးတော့မတွေးရဲပါဘူး ရထားရုပ်လေးကတော့တဂျုံဂျုံတစ်ချဲ့ချဲ့နဲ့ခုံမောင်းသွားပြီးကြောက်မက်ဖွယ်ရာဘိန်းလုံးကြီးရဲ့အောက်မှာတုံးဝင်ပြောက်ဝဲလိုသွားပါတယ်။ဘာမှမသိတဲ့အဲ့ဒီရထားထိလန့်เสียရအဲ့ဒီရထားအလိုလျောက်ပြင်းနေတဲ့ရထားပစ္စည်းပြောက်ဝဲသွားမှာပဲနှာရေးမှာပါ။ရထားကြီးခဝေးဝေးကိုရောက်သွားတော့ဇလီဘားဒုံးကြီးရဲ့ခြေမှာတစ်သားပိုင်းစားကျိုးပဲ့လေးကိုတွေးရပြီးဒါတော့မှညံ့ညားဆဆမဟုတ်ပဲဒဆနဆပဲတွေးရတာပါ။အေးကတော့တားလေးကိုခေါ်လို့အိင်းလေးကိုပြန်ဝင်ခဲ့ပြီး ကိုယ်တန်းဆင်ကတော့ကြံနေသည်မြအတ္တအပိုင်းဆားတွေကိုကောက်လို့အမိုင်တချို့နဲ့ယောရင်မိရှုလိုနေခဲ့ပါလေ။မစက်ကလည်းဖျားဆားတွေဂါလာတွေကိုတတုတုယ ूस ိုနေရင်းနဲ့အမျှတန်ပြေးဝင်နေခဲ့ပါ යි ။ဒီနောက်မှာတော့အီရိုမီသားစုလေတီတီငင်ငင်ပုံမှန်အတိုင်းရှိခဲ့ပြီးအဖြစ်ပြက်တွေအပြီးတလားလောက်ဈာမတော့ကိုတန်းဆင်လေပြောင်းမိန်ရလာခဲ့ပါလေ။ကြောင်းရမဲ့နေရာကတော့မြို့ပေါ်မှာရှိတဲ့ဘူတာဖြစ်တာကြောင့်အီရိုလေစအေးသွားပြီး တောရည်တောင်ရည်ဆုံးတဲ့နေရာမျိုးမှာတားကိုဆေးမချတော့ပါဘူး။အီတို့လေအထုတ်ပိုးတွေကိုတိတ်ပြီးတော့ဘူတာငယ်လေးစီကနေပြောင်းစီလို့လာခဲ့ပါတယ်။မြေထားအမိသားစုဝန်ထမ်းအီတို့ရဲ့ဘဝမှာတော့ဘူတာပေါင်းမြောက်ဆွာကိုရောက်ရှိပြီးရထားပေါင်းမြောက်ဆွာကိုလည်းနေစားသူကတွေ့ကြုံမြင်ခဲ့ရပါတယ်။တားလေးကတော့ရထားတန်းတွေကြားနေရပေမဲ့တီတီညင်ရင်နဲ့ရထားကိုကြည့်နေတာတွေရထားကိုတက်တာပြချင်တဲ့စိတ်တွေလည်းဒုံမရှိတော့ပါဘူး။ရထားနဲ့အပြန်ပြေခဲ့တဲ့ တိလန့်ဘွေရအရင်းညာအကြောင်းကိုလေသတိမရတော့ပါဘူးခြေထားနဲ့ပတ်သက်လို ग ग ့တားလေးတွေအရာအလုံးကပုံမှန်ဖြစ်သွားခဲ့ပါအဲကတော့တားလေးကိုခြေထားရုပ်တွေနဲ့နောင်ခါမှဘေတော်မပေးပြီးတော့မစော့ဖြစ်တော့ပါဘူးဟုတ်ကဲ့ပါဗျာဒီနေ့မှပိသက်တွေနားဆင်ကြရတဲ့ဇာလန်းလေးကတော့စာရေးသူနေနိုင်ရေးသားထားတဲ့ဝိညာဉ်ရထားဆိုတဲ့ဇာလန်းကိုနားဆင်ကြရတာပါဆက်လက်ပြီးတော့လေအခုလိုမျိုးစိတ်ဝင်စားဝယ်ရာဇာလန်းနဲ့အများကြီးကိုတင်ဆက်ပေးမှာဖြစ်လို့ကျွန်တော်တို့ရဲ့ channel လေးမှာ သောမြော်နာစဉ်အပိကြပါအောင်ဗျာပြည်သက်များအလုံးမဲ့စိတ်အီကျနာခြင်းကိုကြီးကျမခြင်းနဲ့ပြေဆုံးပြီးတော့စီဘာလက်လာပါများဒီလေလာတိုးတက်ကြပါစေဗျာ